ကဲဒီဗီဒီယိုမှာတော့ကျွန်တော်ဒီပုံကနေပြောဆက်ဆွေးရအောင်မယ်အဲ့ဒီပုံမှာဆိုရင်ကျွန်တော်အောက်မှာရှိတဲ့ software နဲ့ဝိုင်းအောင်ရင်ဝိုင်းမယ်အဲကျွန်တော် site comment ဝင်လိုက်မယ် C space ပါဒီမှာ click နေလေးနေမယ် diameter ဘယ်လောက်လဲဆိုရင်ကျွန်တော်58နဲ့ညင်သွားမယ် and enter ကဲအဲ့ဒါပြီးနောက်မှာကျွန်တော်ပါဆွဲမယ်ဆိုရင် software အသေးလေးဆွဲမယ်သူဒီ radius 18ရှိတဲ့ circuit ပုံမှာရှိတာပါ diameter 36ပေါ့အဲ့တော့ကျွန်တော်ဒီကနေပြီး site comment လေးယူမယ်ဝင်ပြချိန်ကြရင် mouse ကိုဒီမှာခဏလေးထားပြီးတော့ကျွန်တော် track လေးယူမယ်ယူပြချိန်ကြရင်18လမ်းမျိုးရဲလိုက်မယ်အဲ့တော့ S1 ရဲ့ radius ကဘယ်လောက်ပေးထားလဲဆိုရင်diameter 8ပေးထားပါတယ် radius က4ပေါ့ enter ကဲအဲ့ဒါပြင်တော့မှကျွန်တော်ဒီကနေပြီး array ပွားမယ် circular array ပါ click နေမယ် space bar နေလိုက်မယ်ပြီးတော့ center မှာ click နေလိုက်မယ်အရေးအတွက်က6လုံး query ဖြစ်နေပါတယ်အဲ့တော့ကျွန်တော်ဒီကနေပြီး space bar ဆက်ပြီးတော့နေမယ်ကဲအဲ့ဒါပြင်တော့မှဒီမှာရှိနေတဲ့ software လေးဝိုင်းရအောင် R20 နဲ့ပေါင်းဆိုရင် R16 ပါသူဒီဘက်ကို40กว่าတယ်ပြီးတော့အပေါ်ဘက်ကို block กว่าတော့ဆိုရင်ဒီမှာ30နဲ့မှ4กว่าပါတယ်အဲကြောင့်ကျွန်တော်ဒီကနေမှ cycle command လေးဝင်မယ်ပြီးတော့ tk အနေနဲ့ track လေးယူလိုက်မယ် enter အဲ့တော့ first tracking point ဒီမှာ click နေမယ်ဘယ်ဘက်ကို block သွားမလဲဆိုရင်40လည်းမျိုးသွားမယ် enter ပြီးတော့ပေါ်ဘက်ကို block သွားမလဲဆိုရင်34သွားမယ် enter ကဲရောက်ပြီဆိုရင် enter ထပ်နေမယ်အဲ့တော့ဒီမှာ radius က20လေ20ရဲ့မယ် enter okay ဒီခါကျရင်ကိုယ့်ရဲ့ mouse ကကြောင်သွားပြီးတော့နည်းနည်းလေးပဲကြီးနေတတ်ပါတယ်အဲ့တော့တိုင်းကြည့်အောင် okay အဲ့တော့ဒီမှာ radius က20 query ပါပဲကဲအဲ့ဒါပြီးရင်နောက်မှာကျွန်တော်ဒီကနေမှာstyle command ထပ်ဝင်မယ်ပြီးတော့ဒီမှာ click နေမယ် diameter 16ပေးထားပါတယ်ဒီ space bar and 16 enter ကဲအဲ့ဒါရပြီဆိုရင်ကျွန်တော် line command လေးဝင်ပြီးတော့ 10 radius နဲ့sorry ဒီမှာ tangent လေးယူပြီးတော့ဆွဲမယ် shift right click tangent ပြီးတော့ဒီမှာ click နေလိုက်မယ် override snap တုံးလိုက်တာပါကဲအဲ့တော့ပြီးနောက်မှာကျွန်တော်ဒီမှာရှိတဲ့ circuit တစ်ခုဝိုင်းမယ်သူဒီ center နဲ့ကြည့်မယ်ဆိုရင်80กว่าမှာရှိပါတယ်အဲ့တော့ circuit command ပြန်ဝင်မယ်အဲ့တော့ mouse ကိုဒီမှာခဏထားမယ် track လေးယူမယ်ကျွန်တော် block ရမလဲဆိုရင်80လည်းမျိုးရလိုက်မယ်ကဲအမှဆွဲမယ် diameter ပထမဆုံးကတော့ d space bar 22နဲ့ဆွဲမယ် enter one more time ကျွန်တော် circuit command ပြန်ပြောယူမယ်ဒီမှာ click နှိပ်ပြီးတော့အပြင်ဘက်က radius က block ပေးထားလဲဆိုရင်20ပေးထားတယ်အဲ့တော့အဆင်ပြေပြီအဲ့တော့အမှဒီမှာကျွန်တော်တို့ဘာလုပ်မလဲဆိုရင် fill လေးလုပ်အောင်မှာဖြစ်ပါတယ်အဲ့တော့ f enter radius r enter fill က block လဲဆိုရင်15သွားမယ် enter ပြီးတော့ဒီ software click နှိပ်မယ်ဒီ software လည်းမျိုး click နှိပ်လိုက်မယ်အဲ့တော့အဆင်ပြေတော့ပါပြီကဲအဲ့ဒါပြီးတော့မှကျွန်တော် mirror လည်းမျိုးပွားပါမယ်အဲ့တော့အပေါ်ဘက်ချမ်းပွားချင်လို့ပါဒါလေးကို mirror ပွားမယ် space bar center ဒီမှာ click နှိပ်မယ်ပြီးတော့ဒီမှာ click နှိပ်လိုက်မယ်အဲ့တော့အဆင်ပြေတော့ပြီကဲအဲ့ဒါပြီးတော့မှကျွန်တော်အပေါ်မှာရှိတဲ့ software တွေထပ်ဝင်ရမယ်အဲ့တော့သူဒီ block ဆိုရင် diameter 40ရှိရဲ့ circuit ပေါ်မှာရှိတာပါအဲကြောင့်ကျွန်တော်ဒီကနေပြီးမှ center မှာခဏလေးထားမယ်အဲ့တော့အပေါ်ပဲဆွဲလိုက်မယ် block တုံးဆိုရင်40 enter okay diameter 40ဆိုတော့ radius ကsorry 20ပေါ့နော်ကျွန်တော်40ဆွဲလိုက်တော့ဆိုရင်မှားပါတယ်အဲကြောင့်ကျွန်တော် undo လေးပြန်ပြီးတော့လုပ်မယ်လုပ်ပြီးချိန်ကျ circle command လေးနဲ့ပြန်ပြီးတော့ယူမယ်ဒီမှာထားမယ်အပေါ်လေးရွှေ့မယ်20 enter okay အဲ့တော့ဒီခါကျရင် mouse ကကြောင်ရယ်okay အဲ့ဒါပြီးတော့မှဒီမှာရှိတဲ့ software လေးဝိုင်းပါမယ်အဲ့တော့ကျွန်တော်ဒီကနေမှ circle command လေးနဲ့ဝင်ယူမယ်ပြီးတော့ဒီမှာ track လေးယူပြီးအပေါ် block ဆွဲမလဲဆိုရင်20လမ်းမျိုးရဲလိုက်မယ် enter သူဒီ diameter 40ရှိတဲ့ software မှာရှိတာပါသူတို့ရဲ့ site တွေကိုကြည့်မယ်ဆိုရင် file 10လို့ပေးထားတယ်အဲ့တော့ radius က9နဲ့သွားမှာဖြစ်ပါတယ်အဲ့ဒါပြီးတော့မှကျွန်တော်ဒီကနေ array လေးသွားမယ် select မှတ်မယ် space bar center ဒီမှာသွားရမယ်သူဒီ total block သွားမယ်ဆိုရင်10လုံးသွားပေးရမယ် enter and space bar okay ပထမဆုံးပုံရရှိပါပြီ okay အဲ့တော့ဆက်လက်ပြီးတော့ဒုတိယပုံလေးနဲ့ဒီဟာလေးဆွဲပြပါမယ် okay ကျွန်တော်ဒီကနေမှာ circle command လေးပြန်ပြောဝင်မယ်ကျွန်တော် center နဲ့စပြောဆွဲပါမယ်radius block နဲ့ဆွဲမလဲဆိုရင်30ကနေစပြောဆွဲမယ်အလယ်မှာ30နဲ့ပြထားတယ်နောက်တစ်ခါ c space bar လည်းမျိုးနေလိုက်မယ်နေပြချိန်ကြာရင်ကျွန်တော်တို့ diameter 40ကိုလည်းမျိုးဆွဲပါမယ် radius က20ပေါ့နော်အပြင်တော့မှာ circle command ပြန်ဝင်မယ်ကျွန်တော်ဒီကနေ track ကိုညာဘက်ယူမယ်သူ block မှာဆွဲရမလဲဆို65ဆိုတာဆွဲရမှာပါအဲ65လည်းမျိုးရဲလိုက်မယ် enter အပြင်တော့မှာ radius က block နဲ့ဆွဲပြရမလဲဆိုရင်15နဲ့ဆွဲပြရမှာဖြစ်ပါတယ် okay 65ဒီ man ကဲသူကဒီ down ကိုပေးထားတာပါဒီ center ကိုပေးထားမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်သူ့ move ပြန်လုပ်ဖို့လိုပါတယ်move command လေးယူမယ်ဒီ quadrant လေးယူပြီးတော့ဒီနေရာမှာထားလိုက်မယ်အဲ့ဆိုရင်သူက quadrant ရဲ့နေရာကြာမှာပါ okay အဲ့ဒါပြီးတော့မှကျွန်တော်ဒီကနေပြီးတော့ line command လေးနဲ့10 radius ယူပြီးတော့ဒီမှာ tangent တွေလည်းပြောဆက်လိုက်ပါမယ်shift right click နဲ့ကျွန်တော်တို့ override snap ကိုလည်းပြောသုံးနိုင်ပါတယ်line command လေးပြန်ယူမယ် shift right click tangent ဒီမှာ click တစ်ချက်နှိပ်မယ် shift right click and tangent ဒီမှာလည်းမျိုး click နှိပ်လိုက်မယ် and space bar ပြီးတော့ကျွန်တော်မလိုအပ်တာရှိရင် trim လေးလုပ်လိုက်မယ်
ဒီမှာ clear နေမယ်ပြီးတော့ဒီမှာ clear နေလိုက်မယ် okay တော့အဆင်ပြေသွားပြီအဲ့ဒါပြီးရင်တော့မှကျွန်တော်ဒီမှာရှိနေတဲ့အဝိုက်တွေကိုလည်းမျိုးဝိုင်းပါမယ်ကျွန်တော်ဒီဆောင်းဝိုင်းအရင်ဝိုင်းမယ်အဲ့ဆောင်းဝိုင်းဒီကျွန်တော်တို့ဒီ center ကနေဘလောက်ဆိုရင်50ကွာမှာရှိတယ်ပြီးတော့ back ဖက်ဆိုရင်ဘလောက်မှာကွာလဲဆိုရင်ဒီမှာချက်ကြည့်မယ်ဆိုရင်36မှာကွာပါတယ်အဲ့ကြောင့်ကျွန်တော် style command ယူလိုက်မယ် C space bar အဲ့တော့ကျွန်တော် center မှာ mouse ကိုထားမယ် okay မထားဘဲနဲ့ track လေးယူလိုက်မယ် TK enter ကဲတော့ first tracking point ဒီမှာယူမယ်ပြီးတော့အပေါ်ဘလောက်ရွှေ့မလဲဆိုရင်ကျွန်တော်ဒီကနေမှ50လမ်းပြီးရွှေ့ရမယ် enter okay ပြန်ပြီးရအောင်အဲ့တော့ invalid ပြောနေတယ်ကဲပြန်ယူပါဘောနော် C space bar အဲ့တော့အဲ့ပြီးတော့မှကျွန်တော်တို့ TK လမ်းပြောနေမယ်ကဲဒီမှာ clear နေရအောင်အပေါ်ဘလောက်ဆိုရင်50 enter ပြီးတော့ဘယ်ဖက်ကိုဘလောက်ဆိုရင်18နဲ့36 18သွားမယ် enter okay လိုချင်နေရောက်ပြီး enter နောက်တစ်ခေါက်နေမယ်အမှ diameter ဘလောက်ဆိုရင်10ပေးထားတယ် radius က file နဲ့ file နဲ့သွားပေးရမယ်ပြီးတော့နောက်တစ်ခေါက် circle လေးဝိုင်းမယ်အပြင် circle ပေါ့နော်အပြင် circle ကသူဘလောက်ပေးထားလဲဆိုကြည့်ရအောင်အောက်မှာပေးထားတယ် file နဲ့16လေအဲ့တော့ကျွန်တော်တို့ဒီကနေမှ73လမ်းမျိုးရဲလိုက်မယ် radius က enter okay အဲ့ပြီးနောက်မှာကျွန်တော်တို့သူ့ကိုညာဘက်ချမ်းမယ်တော့ပွားပါမယ် mi space bar ပြီးတော့ကျွန်တော်တို့ mirror line ဒီ center နဲ့ယူမယ် vertical နဲ့နောက် share clear နဲ့ယူရမယ် no ပြီးတော့ fillet radius ကိုယူမယ်အဲ့ဒီမှာကျွန်တော်တို့ဘာလုပ်မလဲဆိုရင် radius ကိုဘယ်လောက်သွားမလဲဆိုရင်ဒီမှာဆက်နေပေးထားတယ်12 enter ဒီမှာ clear နေလိုက်မယ်ပြီးတော့ဒီမှာ clear နေလိုက်မယ်အဆင်ပြေပြီပြီးတော့အပေါ် white လေးဝိုင်းမယ်အတူတွဲဆိုရင်တော့ကျွန်တော်ဒီကနေပြီးတော့10 radius ယူရမှာဖြစ်ပါတယ်အဲ့တော့အောက်မှာ block ပေးထားအောင်ဆို30နေပေးထားတယ်ဒီဘက်ဆုံးသွား clear နေဒီဘက်ဆုံး clear နေပြီးတော့30နေလမ်းပြောရမယ် enter ပြီးတော့မလိုတာရှိရင်ဆက်ပြီးတော့ trim မယ်အဲ့တော့ clear နေလိုက်မယ် clear နေမယ် space bar ဒီကောင်ကတော့ရိုးရိုးလေး select မှတ်ပြီးတော့ဖြတ်လို့ရပါတယ်အဲ့ဒါပြီးရင်တော့မှကျွန်တော်တို့အောက်မှာရှိတဲ့ fillet ကိုထပ်ပြီးတော့ white အောင်မယ်အဲ့တော့မ white ခင်ဒီမှာပေါအောင်ဆိုရင်ကျွန်တော်တို့ quadrant နေပြီးမှဒီမှာ vertical တိုင်းဒီမှာ intersection မှာလမ်းပြောမြင်လေးဆွဲလိုက်ပါအောင်မယ်အဲ့တော့ဘဲဘဲ channel တော့ fillet white ရမှာဖြစ်ပါတယ် F enter okay radius ကစနစ်ထည့်ပြီးသားပါအဲ့တော့ဒီ circle လေးနဲ့ကျွန်တော်ဒီ circle လေး white ရမှာဖြစ်ပါတယ်အကယ်လို့ပြတ်သွားရဲဆိုရင်ကျွန်တော်တို့ extend ဆက်ပြီးတော့လုပ်ကြည့်ပါ okay ကျွန်တော် extend လုပ်လိုက်ပြီးအဆင်ပြေသွားပြီကဲအဲ့ဒါပြီးတော့မှ mirror ပြန်ဝင်မယ်အဲ့တော့ select မှတ်မယ် space bar ကျွန်တော်တို့ center မှာ click နှိပ်မယ်ပြီးရင် horizontal နဲ့နောက် check click နှိပ်လိုက်မယ် space bar okay အဲ့ဒါပြီးတော့မှကျွန်တော်တို့ hash pattern လိုက်မျိုးထည့်မယ်အဲ့တော့ pattern ကိုကျွန်တော်ဗာရွေးမလဲဆိုရင်ဒါလေးပဲရွေးလိုက်မယ်ပြီးတော့ကျွန်တော်တို့ဒီနေရာထည့်ရမှာ okay မထည့်ခင်ဘာလို့မလဲဆိုရင်ကျွန်တော် rectangle တစ်ခုဆွဲပေးရမယ်အဲ့တော့ AC space bar သူ့ရဲ့ size ကဘယ်လောက်ပေးထားလဲဆိုရင်ဒီမှာ20ပေးထားတယ်ဒီ equal weight က4ပေးထားတယ်ကဲအဲ့တော့ကျွန်တော်တို့ဆွဲကြည့်ကြည့်အောင်အောက် click နိုင်မယ် x ကပေါင်းဆိုရင်20ပြီးတော့ y ကဘယ်လောက်လဲဆိုရင်4သွားမယ် enter ပြီးတော့ကျွန်တော်ဒီကနေမှသူ move လုပ်လိုက်မယ် click နိုင်မယ်ပြီးတော့သူကဘယ်လောက်กว่าဝေးမှရှိလဲဆိုပြီးရင် distance တော့မပေးထားပါဘူးဒါပေမဲ့သူကဒီမြင်းနဲ့တန်းထဲမှာရှိရပါအဲ့တော့ဒီမှာ track နှစ်ခါလေးယူလိုက်မယ်ဒီမှာစုံမရပြီဆို click နိုင်လိုက်ရမယ်ကဲဆိုပြီးကျွန်တော် hash pattern လမ်းပြောသုံးလို့ရပါပြီhash ကိုဒါပဲယူမယ်ဒီမှာလမ်းပြော click နေလိုက်မယ် and space bar ကဲကျွန်တော်လိုချင်တဲ့ပုံလေးနှစ်ပုံရရှိပါပြီအဲ့ကဲလို့ဘောင်းစီဒီမှာ center line တွေထည့်ချင်တယ်ဆိုရင်လည်းကွက်ကိုထည့်လို့ရပါတယ်သူတို့ select မှတ်မယ် software လေးဆွဲပြီးတော့select မှတ်မယ်မပြေချိန်ကျရင် property ထဲသွားဒီကနေပြီးတော့ line type မှာ center line ပြောယူမယ်အဲ့ကဲလို့မရှိဘူးဆိုရင်ကျွန်တော်ဘာလုပ်ပြရမလဲဆိုရင်ဒီမှာ other ဝေးလုံနေလမ်းပြောခေါင်းမှာဖြစ်ပါတယ်အဲ့ကဲလို့ center line ရဲ့ scale တွေဘာတွေပြောင်းချင်တယ်ဆိုရင်လည်း right click နေပြီးတော့ property ထဲဝင်မှာဝင်ပြေချိန်ကျရင်သူ့ရဲ့ scale တွေကိုလမ်းပြောချိန်လို့ရပါတယ်အဲ့တော့ဒီမှာ point ချိန်လိုက်မယ်ပြီးတော့လမ်းပြောပိတ်လိုက်မယ် and escape ဒီမှာ vertical line horizontal line တွေလည်းဆွဲပြီးတော့သူ center line ဖြစ်ပြောင်းလို့ရပါတယ်